ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ရန်ကုန်မြင့်ကွင်းကျက်အစီအစဉ်ကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီကနေ့ရန်ကုန်မြင့်ကွင်းကျက်အစီအစဉ်ကိုတင်ဆက်ပေးဖို့အတွက်ပြင်မလို့ရိုက်ကူးရဖွဲ့အားဆလို့ရှင်တော့တကုံတက်ကတ်တို့ရဲ့ကောင်းညွန်ခံမှာကိုရောက်ရှိနေကြပြီပဲဖြစ်ပါတယ်ရှင်ဒီကနေ့ခေတ်အတွက်အမှန်တကယ်အရေးပါလာတဲ့ကုံထုတ်တာတူပိတာဌာနရဲ့ကုံထုတ်တာတူပိတာပညာ
ပရိသတ်များရှင်တကုံတက္ကသိုလ်ကုန်းထုတ်ဓာတုဗေဒဌာနမှကြီးမူကျင်းပပြုလုပ်တဲ့ပါဒရက်ဆိုင်ရာ Application of Industrial Chemical Knowledge and Job Opportunities စာပေဟောပြောဝဲကိုတော့မြန်မာ Brewery Limited မှပညာရှင်တွေကလာရောက်ဟောပြောပို့ချပေးခဲ့တာဖြစ်ပြီးတော့တကုံတက္ကသိုလ်မှပမောက္ခချုပ်အပါအဝင်ပမောက္ခဆရာဆရာမများဌာနမှုများနဲ့ကုန်းထုတ်ဓာတုဗေဒကျောင်းသားကျောင်းသူများဆုံဆုံလင်းလင်းတက်ရောက်ခဲ့ကြပါတယ် ခန္ဓာစာတင်ဖို့လဲကြောင်းကြီးညာပြီးရဲ့နောက်မှာတော့တကုံတက္ကသိုလ်ကုန်းထုတ်ဓာတုဗေဒဌာနပမောက္ခဌာနမှဒေါက်တာဒေါ်ရင်ရွှေကနေဟောပြောပို့ချမဲ့သူတွေနဲ့မိတ်ဆက်ပေးခဲ့ပါတယ်ဒီနေ့ခန္ဓာနဲ့ပတ်သက်ပြီးတော့တကုံတက္ကသိုလ်ပမောက္ခချုပ်ဆရာကြီးကလည်းအခုလိုပြောပြပေးခဲ့ပါတယ်ရှင်အဲဒီနေ့ကျင်းပတဲ့ကုန်းထုတ်ဓာတုဗေဒ ဟောပြောပွဲလေးရတော့တတော်ကိုလက်တွေ့ဆန္ဒပေါ့လက်တွေ့ကြတယ်ဘာလို့လဲဆိုတော့ကွန်ထုတ်ဓာတုဗေဒဌာနဆိုတာဆရာတို့ကစမီပရော်ဖက်ရှင်နယ်ပါဒါပရော်ဖက်ရှင်နယ်အနေနဲ့လုပ်လို့ဒါဂိုင်လို့ရတယ်ဒီ စားအောင်တဲ့ပတ်သက်တဲ့စိတ်ဝင်စားဖွင့်လာမှာပဲအဲ့ဒီအခါမှာဆရာတို့ကွန်ထရိုးဓာတ်ပြီးတာခွဲရပေါ့လူငယ်တွေပေါ့ဆရာတို့ရှေ့ကထရိန်းလုပ်ပေးတဲ့လူငယ်တွေအတွက်အခွင့်အလမ်းအသီးသီးတွေရှိလာမှာအဲ့ဒါကိုကြိုတင်ပြီးတော့အပေါ်ချူနတီဆေးကိုတည်ဖို့နဲ့ဘလို့ကိုမိမိဘက်ကပရပယ်လုပ်ထားမယ်ဆိုသိစေချင်တဲ့ဆန္ဒနဲ့ဆရာခွင့်ပြုပေးမိမယ်ဖြစ်ပါတယ်ကွယ်အဲဒီကု
good citizenship ဖြစ်အောင်ဆရာက training လုပ်နေပါတယ်အမှန်ကြမ်းချက်အနေနဲ့ကတော့ကျောင်းကျောင်းသားအားလုံးကိုဆရာတယောက်အနေနဲ့တော့စာတက်အောင်သင်စေချင်တာပါမိမိတို့ဘဝမှာဒီလက်ရှိရောက်နေတဲ့အသက်ကာလပိုင်းဟာအကောင်းဆုံးဖြစ်ပါတယ်ကာလပိုင်းခြားအဲ့ဒီအတွက်နောက်အနာဂတ်ဘဝမှာဘယ်လိုဘဝမျိုးကိုဒါကျင်လေခြင်းနဲ့ကျဆားခြင်းနဲ့ယက်တည်ခြင်းနဲ့ဆိုတော့အခုတည်းက foundation time ဖြစ်တဲ့အတွက်ဒီ foundation time မှာအကောင်းဆုံးဖြည့်စည်းပါအဓိကအားဖြင့်တော့စာတက်ဖို့လိုပါတယ်စာတက်မှသာလေအမှန်အမှန်ခွဲခြားနိုင်မယ်နောက်ကြံတဲ့လူကိုလည်းစီယုံပြီးတော့ဥဆောင်နိုင်မယ်နောက်အနာဂတ်ရဲ့နိုင်ငံတော်ကိုလည်းပြုစုပျိုးထောင်တဲ့အခါမှာဒရတာနဲ့ပါဝင်နိုင်မှာဖြစ်ပါလိမ့်မယ်အိမ်နောက်မှာတော့မြန်မာဘရီလီမိတ်တက်မှ Assistant Training Manager ဒေါ်တိုးမောင်ဝင်းကနေ Technical Process တွေအကြောင်းကိုဆွေးနွေးတင်ပြပေးခဲ့ပါတယ်ကောင်းတော့ဓာရုဗေဒဘာသာရက်ဟာယနေ့စီးပွားရေးအတွက်အမှန်တကယ်အရေးပါတဲ့အသက်မွေးဝမ်းကြောင်းဖြစ်တဲ့အလျောက်တက်ရောက်လာကြတဲ့ကျောင်းသားကျောင်းသူတွေကလည်းစိတ်ပါဝင်စားစွာနဲ့ဝင်ရောက်ဆွေးနွေးကြပါတယ်ဆက်လက်ပြီးတော့မြန်မာဘရီလီမိတက်မှ Human Resource Department Director ဒေါ်မေစပယ်ဝင်းမှနေပြီးတော့ MBO နဲ့ပတ်သက်တဲ့ Benefits and Job Opportunities တွေကိုလည်းကျောင်းသားကျောင်းသူများကိုနားလည်သိရှိသဘောပေါက်နိုင်စေဖို့ဟောပြောခဲ့ပြီးတော့ကျောင်းသားကျောင်းသူတွေကလည်းသိလိုတဲ့အရာတွေကိုပြန်ပြီးတော့မေးမြန်းမှုတွေပြုလုပ်ခဲ့ပါတယ်ဒီနေ့ဟောပြောပွဲကိုပြင်မြောက်စေဖို့စီစဉ်ပြစ်ခဲ့ဖို့အတွက်ပါဝင်ဟောပြောခဲ့သူတွေကိုလည်းသိလိုသမျှတွေကိုအခုလိုပဲမေးမြန်းပြစ်ခဲ့ပါတယ်ရှင်